safety way system ma chou so ba le ka maung ne kha ma ba ri ti tha tin mi ba ri shaung chin ya ma le so raw chou lo di system ma myin twei ya ma ba ka si ne patat de bhu tu da ri yin si kan lan si kan ne patat de chaung ya ri chou lo di system ya ni pi lo tin set pe twa ma ba di de ba system ma blo chaung ya ri tin set pe twa ma le so raw chi lai ya tin ja ke mo rin yauk daw ma so raw di ki ya pyan lai chou lo ka auk pai yo se ya daw di lo chou lo ka auk pai ma tat sin da de tyro paw jwa ti ya rain kan ဒုစစ်တွေရဲ့တဲကားတွေကနွေနေဘူးတန်းကိုခံထားတော့အကွယ်ဆွေးမြေပေါက်ပြဲနေတတ်ပါတယ်မိုးရင်ရောက်တဲ့အခါမိုးရေတွေရှင်တွေကပေါက်နေတဲ့တဲကားတွေဝင်ပြီးဒုက္ခပေးတတ်ပါတယ်ဘာလို့ဒုက္ခပေးတတ်တယ်လဲဆိုတော့ကျွန်တော်တို့ကားဆာဗစ်စင်တာရောက်မှဆက်စုပ်ကြည့်ရအောင ကိုေးကျွန်တော်ကအောက်ပိုင်းလေးစစ်ကြည့်ချင်လို့တကယ်လို့ဒီတဲကတွေမလဲပဲထားမိတယ်ဆိုရင်ဘာတွေဖြစ်နိုင်လဲဒီကောင်မလဲပဲထားမယ်ဆိုလို့ရှိရင်ဒီပေါက်ပြဲနေတဲ့နေရာနေပြီးတော့အမဲကြီးတွေယူလာမယ်မဲကြီးတွေယူလာပြီးတော့သူ့ရဲ့အတွင်းထဲမှာရှိတဲ့အလုံးလုံးပုံတွေကချောင်းမွေးမှုမရှိတော့ဘဲနဲ့ချောင်းသားတွေဘာတွေဖြစ်လာနိုင်တယ်လဲဗျာနောက်ပြီးရှုံးနေတဲ့တွေကအပြင်ကိုပြန်မထွက်နိုင်တော့ဘဲနဲ့အထဲမှာပုတ်ဆပြီးတော့ဆက်ဆက်ပစ္စည်းတွေပျက်စီးနေတာပေါ့ဗျာကောင်းအောက်ပိုင်းမှာတက်ဆင်ထားတဲ့ပစ္စည်းတွေတဲကပဲပစ္စည်းကအခုလိုအဖြစ်များဆုံးလဲဆိုတာရောကျွန်တော်ရှင်းပြပါဦးဒိုင်ရော့နဲ့မင်းလုံးကတော့အဖြစ်များဆုံးဖြစ်နေကြတာဒိုင်ရော့ဆိုရင်တော့ဂျိုးတာပြုတ်ထွက်တာတွေဖြစ်တတ်တာပေါ့နောက်တောင်စင်လမ်းတွေနဲ့ဝေးသေးလမ်းတွေမှာဒိုင်ရော့တွေပြုတ်ထွက်တာတွေဂျိုးတာတွေဖြစ်ပြီးတော့အသက်အန္တရာယ်ကျန်နေသူကားတွေဒုက္ခရောက်နေတော့ပြေးမှုပါတယ်ဆိုတော့ပြောချင်ပါဦးနောက်ပြီးဘောကြိုင်မကောင်းရင်လည်းအန္တရာယ်များတယ်ဘောကြိုင်ကကားစီရတဲ့အခွေမှာထိမ့်မိတာဆိုတော့မဲစီယူတာတွေတဲဝင်တာတွေများလာလို့ရှိရင်စီရတဲ့လေးလာတာတွေပေါ်လာတာတွေဖြစ်လာတယ်တော်ပြီဒူးစစ်ပေါ့ဗျာဒူးစစ်ကတော့သူ့ရဲ့ဘောတွေကိုထိန်းထားတယ်ကလစ်တွေပြုတ်ထွက်သွားလို့ရှိရင်ဒီယာတွေပြီးပြီဖြစ်သွားပြီးတော့ဒီယာတွေချောလာနိုင်တယ်ဟုတ်ကဲ့ပါဘုအခုလို့ရှင်းပြပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်တခါကလေဘာမှမဖြစ်တော့ပါဘူးဆိုပြီးပေါ်ဆမိတဲ့အရာတွေကကြီးကြီးမားမားပြက်စီမှုတွေဖြစ်ပေါ်စေပါတယ်ဒါကြောင့်ကြွမ်းကျင်သူတွေနဲ့စစ်ဆေးပြီးလဲစရာရှိတာတွေလဲထားဖို့ကျွန်တော်သတိပေးလိုက်ပါเซฟรีเวย์ซีซั่นอ่ะနောက်တစ်ပတ်မှာဘယ်လိုအကြောင်းအရာတွေတင်ဆက်ပေးသွားအောင်လဲဆိုတော့စောင့်မျှော်ကြည့်ရှုရင်းနဲ့အားပေးကြပါအောင်ဗျာ